ရေဒီယိုအန်ယူဂျီသတင်းရှင်များမင်္ဂလာပါခင်ဗျာ2024ခုနှစ်စက်တင်ဘာလ16ရက်နေ့မနက်ခင်းမှာတင်ပြပေးမယ်ရေဒီယိုအန်ယူဂျီစီးရီးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးတင်ဆက်ပေးမယ့်စီးရီးသတင်းကတော့ဖေခုံမြို့နယ်ရှိစစ်ရှောင်းစခန်းအားဘုံကျဲတိုက်ခိုက်မှုပေါ်ဂီအန်ဒီနဲ့မြန်မာအရက်ဘတ်နဲ့တော်လိုင်းအဖွဲ300ကျော်ပြင်းထန်စွာရှုံချတဲ့သတင်းပဲဖြစ်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းဖေခုံမြို့နယ်တွင်းရှိဘန်ကောက်စစ်ရှောင်းစခန်းကိုစစ်ကောင်စီကဘုံကျဲတက်ခိုက်မှုပေါ်ကီအန်ဒီရက်ဘတ်အဖွဲ့စည်းမြန်မာရက်ဘတ်အဖွဲ့စည်းနဲ့တော်လိုင်းအင်အားစု316ဖွဲ့ကပြင်းထန်စွာရှုံချကြောင်းပူရဲထုတ်ပြန်ထားပါတယ်စက်တင်ဘာလ5ရက်နေ့ည9နာရီဝန်းကျင်မှာအဆိုပါဘန်ကောက်စစ်ရှောင်းစခန်းကိုစစ်ကောင်စီကလေကြောင်းကနေဘုံကျဲတက်ခိုက်ခဲ့တာဖြစ်ပြီးစစ်ရှောင်းကလေးငယ်များပါဝင်အရသာ9ဦးထပ်မံနေတေဆုံးက20ကျော်ပြင်းထန်စွာဒဏ်ရာရခဲ့တာလည်းဖြစ်ပါတယ်အခုလိုစစ်ရှောင်းစခန်းကိုပြင်းမှတ်ထားတက်ခိုက်ခြင်းဟာနိုင်ငံတကာစစ်ဘက်ကျင့်ဝတ်ဆိုင်ရာဥပဒေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတာဖြစ်တဲ့ပြင်လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့စစ်ရာဇဝတ်မှုဖြစ်တာကြောင့်အပြင်းထန်ဆုံးကန့်ကွက်ရှုံချတယ်လို့ပူတွဲထုတ်ပြန်ချက်မှာဆိုထားပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းခုခံတွန်းလှန်စစ်အားကောင်းခဲ့တဲ့ကီအန်ဒီဒေသကိုစစ်ကောင်စီကလေကြောင်းမှဘုံကျဲတက်ခတ်မှု303ကြိမ်အထိကျူးလွန်ခဲ့ပြီးအရသာပြည်သူထိခိုက်သေဆုံးမှု915ဦးအထိရှိခဲ့ပါတယ်ဒါပြင်အရက်ဘက်ပြစ်မှတ်များဖြစ်ကြတဲ့ဖျားကြောင်52ကြောင်စာတင်ကြောင်25ကြောင်နဲ့ဆေးရုံ16ခုတို့ကိုလည်းလေကြောင်းတက်ခတ်မှုကြောင်ပျက်စီးဆုံးရှုံးခဲ့ရတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်စစ်ကောင်စီရဲ့ကြမ်းဖက်လုပ်ရက်တွေကြောင်ကီအန်ဒီပြည်နယ်မှာနေရဲဆွန့်ခွာထွက်ပြေးတင်းရှောင်နေရသူ3သိန်းဝန်းကျင်ခန့်ရှိနေပါတယ်ခင်ဗျာကုလကမြတောင်ကုတ်ကုတ်လန်းစုံဘုံမူးဆန်းယူဦးစီတတက73အင်အား58ဦးပါစစ်ကြောင်းမှလက်နက်21လက်သိမ်းဆီးရရှိတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်စက်တင်ဘာလ18ရက်မှာမန္တလေးတိုင်းပြင်းဝင်ခဲသပေးချင်းမြို့နယ်တွင်းငယ်တိုင်းနယ်နန်းစိန်တောင်နယ်နန်းစိန်ချောင်းကြားမှာကသာကန်ဒီချမ်းမြို့နယ်မြတောင်ကုတ်ကုတ်လန်းစုံမှထွက်ခွာလာတဲ့ဘုံမူးဆန်းယူဦးစီတတက73အင်အား58ဦးအားပြစ်ခတ်တိုက်ခတ်ခဲ့ကြောင်းအမှတ်1စစ်ဒေသမှတရင်ထုတ်ပြန်ပါတယ်တိုက်ပွဲမှာစစ်ကောင်စီဘက်မှ20ဦးသေဆုံးပြီး9ဦးထိခဲ့ဒဏ်ရာရရှိခဲ့ကPDF ရဲဘော်တဦးမြင့်မြတ်စွာကြာဆုံးခဲ့ရတယ်လို့သိရပါတယ်။ရန်သူထံမှငချင်းမီ MA15 တလက်60မမပြောင်းတို့ MA9 နှစ်လက် MA16 လက် MA3 ငါးလက် MA11 လေးလက် G3 သုံးလက်ကြီမျိုးစုံ2126တောင်းအီနာက6လုံးလက်ပြဘုံ2လုံး40မမဘုံဒီ9လုံး60မမဘုံဒီ1လုံး RPG 4လုံးကြီအိမ်မျိုးစုံ82ခုသိမ်းဆီးရရှိခဲ့တယ်လို့ဖော်ပြထားပါတယ်။ဒီတိုက်ခိုက်မှုကိုမန္တလေးတိုင်း PDF တာဝန်ခံရုံးကုတ်ကဲမှုအောက်ရှိတရင်တပ်ဖွဲ့များမှအထူးလှုပ်ရှားတရင်3အမှတ် 911 တရင်မန္တလေးခရိုင်တရင်345မန္တလေးတိုင်းဒရုန်းတပ်ဖွဲ့ ABSDF ဘင်းလွေခဲကွန်မန်ဒိုတပ်စိတ်နဲ့တွေချင်းမြို့နယ်ပတ်ကဖပူးပေါင်းဖွဲ့တို့ကတိုက်ခိုက်ခဲ့ကြတာဖြစ်ကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာဆလဘီအရသာတွေကိုပေါ်တာဆွဲဖို့ထွက်လာတဲ့အုပ်ဖုံမျိုးနဲ့အေးမြသားရနေမြေစခန်းကရဲတပ်ဖွဲ့ကိုတိုက်ခတ်ခဲ့ရာစခန်းမှုနဲ့ရဲသတင်းပေးသိဆုံးတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဘကိုးတိုင်းအုပ်ဖုံမျိုးနယ်မှာအရသာတွေကိုပေါ်တာဆွဲဖို့ထွက်လာတဲ့အေးမြသားရနေမြေရဲစခန်းမှုရဲဥဇော်ဝင်ဦးဆောင်တဲ့ဖွဲ့ကိုပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့တွေပြစ်ခတ်တိုက်ခတ်ရာစခန်းမှုနဲ့ရဲသတင်းပေးတို့သိဆုံးသွားတယ်လို့မြောက်ပြောက်ကြားတပ်ဖွဲ့အုပ်ဖုံကပြောပါတယ်။အေးမြသားရနေမြေရဲစခန်းမှုဦးဆောင်တဲ့ရဲတပ်ဖွဲ့ကိုစက်တင်ဘာလ16ရက်နေ့ညနေ3နာရီခွဲချိန်ကရဲစခန်းဒီမှာပဲပြစ်ခတ်တိုက်ခတ်ခဲ့လို့သိရပါတယ်မြို့ငယ်ပြည်သူတွေကိုပေါ်တာဆွဲဖမ်းဆီးဖို့အေးမြသားရဲ့ရဲစခန်းကနေအရဲဘော်တွေနဲ့ခြေချင်းထွက်လာတဲ့အင်အား9ဦးပါဖွဲ့ကိုအထက်တန်းကျောင်းရှိလမ်းပေါ်မှာတိုက်ခတ်ခဲ့တာလို့ဒါဝီခန်တရင်3832တက်ခွဲလေးမြောက်ပြောက်ကြားတက်ဖွဲ့အုပ်ဖို့ကအသိပေးထားပါတယ်ဒီတက်ခတ်မှုမှာစခန်းမှုရဲဦးဇော်ဝင်းနဲ့ရဲသရင်ပေကိုတက်တို့နေရာမှာတင်သေဆုံးသွားပြီး၎င်းတို့ထံကနေလက်ပြဘုံတစ်လုံးနဲ့အခြားပစ္စည်းများပါဝင်ငွေသားကျပ်38,000ကျော်နဲ့ပေါ်တာဆွဲရမယ့်အမည်ရေးထားတဲ့စာရင်းစာရွက်တစ်ခုသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်တိုက်ခိုက်ပြီးတဲ့နောက်ဒေါ်လင်းရဲဘော်တွေပြန်လည်ဆွတ်ခွာလာချိန်ည10နာရီခန့်မှာအေးမြသားရမျိုးပြင်းမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့နဲ့ထိတွေ့တိုက်ပွဲ15မိနစ်ခန့်ဖြစ်ခဲ့ပြီးအကြမ်းဖက်စစ်တပ်ကပြည်သူပိုင်နေသုံးလုံးကိုမီးရှို့ဖျက်ဆီးသွားတယ်လို့လည်းမြောက်ပြောက်ကြားတပ်ဖွဲ့အုပ်ဖို့ကထုတ်ပြန်ထားပါတယ်ပြည်သူလူထုနဲ့ဒေါ်လင်းတပ်ဖွဲ့တွေကိုဒုက္ခပေးနေတဲ့စစ်ကောင်စီတပ်နဲ့၎င်းတို့ရဲ့ထောက်တိုင်တွေကိုဆက်လက်တိုက်ခိုက်သွားမှာဖြစ်တဲ့အတွက်စစ်ကောင်စီတပ်ဖွဲ့နဲ့စစ်တပ်ထောက်တိုင်တွေအနီးသွားတာလာတာနေတာထိုင်တာတွေမလုပ်ကြဘို့ဒါဝီခန်တရင်3832တက်ခွဲလေးမြောက်ပြောက်ကြားတပ်ဖွဲ့အုပ်ဖို့ကအသိပေးထားပါတယ်ခင်ဗျာကုတ်ကထန်တလန်မြို့စစ်ကောင်စီတပ်ရဲ့ Light Villa Tuscan ကိုသိမ်းပိုက်ရရှိတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စက်တင်ဘာလ18ရက်ညနေပိုင်းမှာချင်းပြည်နယ်ထန်တလန်မြို့ပေါ်ကစစ်ကောင်စီတပ်ဆွဲထားတဲ့ Light Villa Tuscan ရခင်ကတဲကိုကန်ကိုချင်းမြို့သားတပ်ဦး CNF CNA ဦးဆောင်တဲ့
Chinland Council Puwong Taka Taikai Thing Palejong, Chinland Council Ye Trenji Midway, Trento Pianjadia, Diabale, Setimala Sachonima, Mona Tanai Minitonzegan Chima, Live Villa Hotel Ma Taswetare, Sikonsi Tatan Une, Mona Tonai Minitonzegan Matauha, Tana Lila Ne Kemia Usolabi, Chinland Council Ten, Lumio Kabida Nonima, Thing by Nangan Pipare, Suwa Sikonsi Tata Tonga, Jidri Musa Tana Lila, Jibomiane, Jizam Yomia, Usolaga, Lumio Keda Pitelu, Diabale. အခုတကမြင်းမြို့မှလင်းရင်စီပေပါများတင်းဆောင်လာတဲ့ဆလီနှစ်စီးနဲ့မောင်မကန်ရဲစခန်းကြီးကစစ်ကောင်စီတပ်ဖွဲ့ကိုပြစ်ခတ်တိုက်ခိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြင်းမြို့ကနေလင်းရင်စီပေပါများတင်းဆောင်လာပြီးဒဝဲမြင့်တွင်ရောက်ရှိလာတဲ့ငါးဖန်ဆလီနှစ်စီးကိုပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းလောင်းလုံးပကဖကထုတ်ပြန်ထားပါတယ်။စက်တင်ဘာလ19ရက်နေ့နေ့လယ်8:00ခန်းကလည်းမ
ထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုလေးစင်မမဘုံသီးတွေနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးအပြန်လည်ပစ်ခတ်မှုဆယ်မိနစ်ခန့်ဖြစ်ပွားခဲ့တယ်လို့ဆိုပါတယ်ဒီပစ်ခတ်တိုက်ခိုက်မှုတွင်စစ်ကောင်စီတပ်ဘက်ကထိခိုက်သေးဆုံးမှုကိုစုံစမ်းနေဆဲဖြစ်ပြီးစစ်စင်ရေးဆောင်ရွက်ခဲ့တဲ့လောင်လုံးပကဖဆုံတက်ရွှေတောင်ရက်တပ်စုမှရဲဘော်တို့ဒဏ်ရာရရှိခဲ့တယ်လို့သိရပ
ဘုံပေါက်ွယ်ပြီးရဲတူချောက်ပြတ်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ19ရက်နေ့မနက်၈နာရီခန့်အချိန်မှာမန္တလေးတိုင်းမိတ္တီလာမြို့နယ်နန်းတော်ကုန်းရပ်ကွက်တန်လန်းနီရှိရဲကဲမှာဘုံပေါက်ွယ်ခဲ့တဲ့အတွက်ရဲတူချောက်ပြတ်ပြီးအမျိုးသားတို့နဲ့မျိုးသမီးတို့ထိခဲ့တဲ့ရရှိကာစိုက်ခဲ့အများပြပျက်စီးခဲ့တယ်လို့သိရပါတယ်ဘုံပေါက်ွယ်ပြီးတဲ့နောက်စစ်တပ်ကမိတ
ตอนนี้เย็บบ่งเอาป่าวเองมีดมีหนูตีส่งเกลือดีอาวาเลยช่วงนี้ว่ากูจำเป็นสิ่งสิ่งจะต้องรีก้าเย็บวันนี้ปีเดียวยังส่งเอาวันยาวสี่เนื้อมือจ้าตอนนี้เย็บบ่งเอาป่าวเองมีดมีหนูตีส่งเกลือดีอาวาเลยช่วงนี้ว่ากูมวยยาวมีเอ็งอาต้องเสกันป่าเลยสิ่งสิ่งจะชีวิตสิจังก้ามันจะช่วงไหนกันมาอยู่อันนี้ไม่ว่าแค่ความมั่นใจกับวัยเจ้าพ่อเนี่ยเก่งสังกูเว้นสี่เกลือดีอาวาเลยกับวัยพ่อเนี่ยพันสิทธิ์ทับเพียงแค่ปีเดียวน
ကျွန်တော်တို့ရဲ့ပြည်သူ့ကုန်းဆောင်မျိုးသမီးတို့ဘုံစားတိမှန်တည်ဆုံးခဲ့ပြီးအသက်60ရွယ်အဖွားဝတ္တူသွေးလန့်ပြီးတည်ဆုံးခဲ့တယ်လို့သိရပါတယ်။အင်ဂျင်2000ရှိတဲ့ခြုံကြီးရွာဟာအရှေ့ရွာအနောက်ရွာပိုင်းခြားတပ်မတ်ထားပြီးလေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ရွာကန်1000ကျော်ထွက်ပြေးနေရပါတယ်။ဂျမ်ဘာစစ်ကောင်စီတပ်သားတွေဟာခြုံကြီးအနောက်ရွာရှိပြည်သူပိုင်းနေတုံးလ
ံဖမ်းဆီးထားတဲ့ပြည်သူတထောင်ကျော်ကိုမြို့နယ်တန်ကမာနိုင်ကဖွဲ့ကပြန်လွှတ်ပေးရန်စစ်တပ်ကိုပန်ကြားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းအင်းတော်မြို့နယ်မှာစစ်ကောင်စီတပ်ကတစားကံဖမ်းဆီးထားတဲ့ပြည်သူတထောင်ကျော်ကိုမြို့နယ်တန်ကမာနိုင်ကဖွဲ့ကပြန်လွှတ်ပေးဖို့စစ်တပ်ကိုပန်ကြားထားကြောင်းသိရပါတယ်။အမှတ်တဲစစ်ဒေသကုတ်ကဲမှုနဲ့ဩဂုတ်လ16ရက်နေ့ကစပြီး PDF ပတ်ကဖရီကအင်းတော်မြို့သိမ်းတိုက်ပွဲကိုစတင်ခဲ့ရာဩဂုတ်လ24ရက်နေ့မှာအင်းတော်မြို့မှာရဲစခန်းနဲ့ထွေရုံကိုသိမ်းပိုင်နိုင်ခဲ့ပြီးအင်းတော်ရဲစခန်းနဲ့ထွေရုံကဆုတ်ခွာလာတဲ့စစ်ကောင်စီတပ်ဖွဲ့တွေကအင်းတော်မြို့ရှိဂျပန်လှိုင်ကူမှာတမ89ရဲ့ရှေ့တန်းဌာနချုပ်အဖြစ်ခန်းစစ်စည်းပြင်ဆင်ထားတဲ့အပြင်အင်းတော်မြို့မှာဘုံကြီးကျောင်းမှာပြည်သူတထောင်ကျော်ကိုလူသားတိုင်းအဖြစ်သုံးချရည်ရွယ်ကဖမ်းဆီးထိန်ထိန်ထားပါတယ်။စစ်ကောင်စီတပ်ကလူသားတိုင်းအဖြစ်ဖမ်းဆီးထားတဲ့ပြည်သူတထောင်ကျော်ကိုလွှတ်ပေးရန်အင်းတော်မြို့နယ်တန်ကနာယကအဖွဲ့က2024ခုနှစ်စက်တင်ဘာလ9ရက်နေ့ရက်စွဲနဲ့စစ်ကောင်စီတပ်သို့မြစ်တာရက်ခံစားထုတ်ပြန်ပေးပို့ခဲ့ပေမဲ့စက်တင်ဘာလ18ရက်နေ့ထိပြည်သူများကိုစစ်တပ်ကပြန်လွှတ်ပေးခြင်းမရှိဘဲလူသားတိုင်းအဖြစ်ဖမ်းဆီးအသုံးပြုနေစေဖြစ်ကြောင်းသိရပါတယ်။ပြည်သူ့ကာကွယ်ဖွဲ့တွေကအင်းတော်မြို့မှာဘုံကြီးကျောင်းဝင်းတွင်ရှိပြည်သူများကိုဘေးကင်းလုံခြုံရာသို့မြန်ဆုံထွက်ခွာနိုင်ရန်အသိပေးထားပြီးထွက်ခွာလာတဲ့ပြည်သူများရဲ့အသက်အန္တရာယ်ဘေးကင်းလုံခြုံရေးအတွက်ကာကွယ်သွားမှာဖြစ်ကြောင်းစာထုတ်ပြန်ထားပါတယ်။အင်းတော်မြို့သိမ်းတိုက်ပွဲတွင်စစ်ကောင်စီတပ်ရဲ့နေအိမ်တွေကိုမိရှို့မှုလက်နက်ကြီးများနဲ့ပစ်ခတ်မှုတွေကြောင့်အောင်မြင့်တာရက်ကွက်တက်မှာနေအိမ်17လုံး၊အောင်စရာရက်ကွက်မှာနေအိမ်4လုံး၊အောင်ချမ်းသာရက်ကွက်မှာနေအိမ်19လုံး၊အောင်မြင့်တာရက်ကွက်မှာနေအိမ်3လုံး၊အောင်မင်္ဂလာရက်ကွက်မှာနေအိမ်3လုံး၊ရင်နာတိုင်းရက်ကွက်မှာနေအိမ်42လုံး၊ဝင်နာမီယာရက်ကွက်မှာနေအိမ်13လုံး၊ကြာရင်ရွာမှာနေအိမ်3လုံး၊စုစုပေါင်းပြည်သူနေအိမ်68လုံးမီးလောင်ပျက်စီးခဲ့ရပြီးပလီကျောင်းဆောင်အင်းတော်မြို့မှာ0လဲမီးလောင်ပျက်စီးခဲ့ရပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီရေးသတင်းကောင်းလို့ချက်တွေကို Radio NUG သတင်းတောက်မင်းတီဟန်ကိုခန့်မင်းစစ်သွေးနဲ့ခါရှဲရိုကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။